ကျွန်တော်တို့လောကမှာဝင်လေးပြင်မှန်းသောသူဆိုတာမိမပွားတဲ့လူမှန်သမီးဝင်လေးပြင်မှန်းသောသူပဲဝင်လေးပြင်မှန်းသောသူဖြစ်ဖို့အတွက်ဘာအရေးချင်းမှမလို့ဘာမှလုပ်ဖို့မလိုဖြစ်ပြီးသားအဲ့တော့တခင်ယေရှုခေါ်တဲ့ဒီခေါ်တန်းအကုန်လုံးပဲဖြစ်သွားပြီဥစ္စာသူစီလာဘူးကဘာအရေးချင်းမှမလို့ရိုးရိုးလူတယောက်ဖြစ်နေပြီးတော့ကျွန်တော်အဲ့တော့ဘာစဉ်းစားပြီးလဲဆိုတော့လောကမှာသူဒီအလုပ်ခေါ်တယ်မန်နေဂျာရာလူခေါ်တယ်မန်နေဂျာနဲ့ထိုက်တန်တဲ့အရေးချင်းတွေတောင်းတယ်ဘာဖြစ်ရမလဲဘာလက်မှတ်တွေရမလဲဘာအတွေ့အကြုံတွေရှိရမလဲဒါမန်နေဂျာကိုရဖို့အတွက်တော့ဒီသူတောင်းတဲ့အရေးချင်းတွေမလဲဘူးဒီအရေးချင်းတွေမမီမန်နေဂျာရာလူသူမပေးဒါပေမဲ့တခင်ယေရှုကကျွန်တော်တို့ခေါ်တဲ့ယာဒူးကဘာလဲဆိုတော့ချမ်းသာခြင်းငါဒီချမ်းသာပေးပြီကျွယ်ဝခြင်းပေးပြီအဲ့တော့ကျွန်တော်တို့တောင်းတဲ့အရေးချင်းကဘာလဲဆိုတော့ဝင်လေးပြန်မှန်းလို့ဖြစ်ဖို့ပဲ။ဘာအရေးချင်းမှမတောင်းဘူး။အဲ့တော့ဒီအချက်ကဘာလဲဆိုတော့လောကနဲ့ရန်ကွာတယ်နော်။လောကသူပေးတဲ့မန်နေဂျာယာကျူးဆိုတာချမ်းသာခြင်းတော့မကြည့်ဘူး။ဒါပေမဲ့ तू တောင်းတဲ့အရေးချင်းကအရင်ပြည့်တယ်။သခင်ယေရှုကျတော့ချမ်းသာခြင်းဆိုတဲ့ယာကျူးကချမ်းသာပေးပြီးကျွယ်ဝခြင်းပေးပြီးဆိုတာမန်နေဂျာတက်ဆိုရင်တိုင်းရှိစရာအကြောင်းမရှိဘူး။ဒါပေမဲ့ तू တောင်းတဲ့အရေးချင်းကအရင်နေသူတို့တဲ့လူတယောက်ဖြစ်ဖို့ပဲလိုတယ်တခြားဘာမှမလိုအဲ့တော့လောကခေါ်တာနဲ့သခင်ယေရှုခေါ်တာနဲ့အရန်ကွာတယ်အဲ့ဒီတစ်ချက်သေးနဲ့တခင်ယေရှုကအရန်သဘောကောင်းတဲ့စေတနာကောင်းတဲ့ကျွန်တော်တို့လူသားတွေအပေါ်မှာသူ့လောက်ကောင်းတဲ့သူဘယ်သူမှရှိမှာမဟုတ်ဘူးဆိုတာအဲ့ဒီတစ်ချက်သေးနဲ့ညင်းလို့မရတော့ဘာဖြစ်လို့ तू ပေးမဲ့ယာကျူကအရန်မြင့်တယ်ဒါပေမဲ့ तू တောင်းတာယာ तू တောင်းတဲ့အရေးချင်းကကျွန်တော်တို့ဖြစ်ဖို့လိုတာဘာမှဖြစ်စရာမလိုလောကမှာလူမွေးလာတာနဲ့ဝင်လေးပြင်ပန်းသောသူဖြစ်ဖို့ဆိုတာအထူးတွေ့စူးစမ်းဖို့မလိုလူနဲ့လူလူနေဝင်လေးပြီးသားတခေရှုရှိမှဒီလိုပဲရက်နေကျွန်တော်မှဘာမှမရှိဘူးဒါကျွန်တော်ကဒီလိုပဲဆိုပြီးရက်နေရောတခေရှုကရော့ကားပြီးမင်းကချမ်းသာပေးမယ်ရော့ငါရဲ့ချမ်းသာပေးယူပါဆိုအဲ့လိုပေးလိုက်တာအဲ့တခေရှုရဲ့ဒီစကားကျွန်တော်တို့ဒါကြားဘူးတာတော့လူလိုက်ကြားဘူးဒါပေမဲ့ကျွန်တော်လည်းအဲ့ဒီဆရာကြီးပဲနေပြောတော့မှဒါကိုတိထားလိုက်ပြီးတော့အတခင်ယေရှုဆိုတာတကယ်လောကနဲ့အရန်မတူเนาะသူကကျွန်တော်လူသားတွေပေါ်မှာအရန်စေတနာထားရဲ့သူ့ရဲ့တောင်းဆိုချက်ကလောကနဲ့ပြောင်းပြန်တယ်လောကပေးတဲ့အရေးယာဒူးကနေနဲ့တောင်းတဲ့အရေးချင်းကအမြင့်တခင်ယေရှုကပေးတဲ့ယာဒူးကအမြင့်တောင်းတဲ့အရေးချင်းကနေနေတယ်အဲ့တော့လူသားတိုင်းအတွက်တခင်ယေရှုဆိုတာအထူးတွေငင်းဖို့မလိုတော့တခင်ယေရှုကလူသားတိုင်းအတွက်ဖြစ်တယ်ဆိုတာအဲ့ဒီစကားတစ်ချက်တည်းနဲ့နားလည်ဖို့ဖြစ်သွားပြီဆိုတော့နေခဲ့ဝင်ခဲ့ပါတယ်ကျေးဇူးတင်ပါတယ်ဟာလေလုယာအာမင်ချိန်တိုင်းကိုဖွင့်ပေးရက်ဘုရားသခင်ကိုတော့ချီးမွမ်းပါတယ်အာမင်ကျွန်မသက်တာမှာတက်တဲ့ခံချင်းတဲ့ဟာလေရောနနေအားအစာရှောင်စုတောင်းရက်ထဲမှာပါဝင်ခွင့်ပြုတဲ့ဘုရားရှင်ရဲ့ကိုတော့ကိုလည်းချီးမွမ်းပါတယ်တန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြမှုကြောင့်ဒီမှာအစကရေကအပိုက်ကတောင်းဘလနုံနုနဲ့အစတာကရောနဲ့ဘာဝင်ကောင်းမယ်အာဒီမှာဘာဝင်နိုင်ပွားလဲနားလည်းမကောင်းဘူးဆိုတော့သူများပြောတာလည်းမကြောက်ဘူးဆိုတော့ဒီမှာပါလို့ဆိုရင်သူများရဲ့ဒုက္ခသူများကိုဒုက္ခပေးတယ်လို့ဖြစ်မယ်ဆိုပြီးတော့ဒီမှာပုံမှန်ထားတယ်ဒါပေမဲ့ဘုရားရှင်ကဒီမှာစိတ်ထဲမှာပြန်ပြီးတော့ပါတဲ့ခါမှာချိန်ခါပဲတမီးရီရတယ်သွားပါစာချုပ်ရှုပ်တော့သွားပါအိမ်ကြီးမှာနေတယ်ဆိုတော့ဖျားတရားလေးနဲ့အဲ့လိုသွားလို့ရှိရင်စိတ်ချမ်းသာမျိုးဆိုကြတော့သွားခိုင်းတဲ့ခါမှာဩဖစ်ပြုတ်တဲ့ခါမှာလေဒီမှာလဲဝန်သားစွာနဲ့သွားချင်းနေတယ်အမျက်မှောက်တော်မှာပါဝင်ခွင့်ပေးတဲ့တရှိတော်မိငင်တော်ရဲ့ဖြစ်ချင်းတော့ဒီမှာတော့ဘယ်နည်းဘယ်ပါပါလို့လဲဒီမှာတော့ကြက်ကြဲတွေနဲ့ချိန်လိုအပ်တဲ့ချိန်တွေမှာအခုဒီပေရာကိုလည်းကျေးဇူးတင်ပါတယ်နော်ကျင့်တယ်လို့နေပေါ်နေလို့လည်းအားပေးပြီးတော့ကျွန်မကိုဖိတ်ခေါ်တဲ့အတွက်ကြောင့်ကျွန်မလည်းပြန်လဲစဉ်းစားတဲ့အခါမှာပြန်ပြီးတော့ခွန်အားရပြီးတော့လေပါဝင်နိုင်ချင်ဖြစ်ပါတယ်ကျွန်မစွမ်းစားကြောင့်မဟုတ်ပါဘူးတသရှင်တော်ဝိညာဉ်တော်ဘုရားရှင်ကကျွန်မကိုဘယ်လိုအသက်ရှင်နေထိုင်သွားချင်တယ်လဲဆိုတဲ့ဟာလေးတွေမနေ့ကဟိုအစာရှောင်စုတောင်းမှာတင်ကြားပေးတဲ့ကျမ်းစာလေးတွေတင်ကြားပေးတဲ့ဟာလေးတွေကိုပြန်တယ်ဟောတုံးတက်တဲ့အခါမှာဆူတောင်းချင်းဆူတောင်းချင်းမှာဘလောက်ခွန်အားရှိတယ်လဲဘလောက်တခုရှိတယ်လဲဆူတောင်းချင်းနဲ့လည်းဘုရားရှင်ရဲ့စကားတော်ကြားနိုင်တယ်အတန်ကိုကြားနိုင်တယ်ဆိုတဲ့အတိုင်းဒီမှာအတက်တံမပြပြီးတော့ခွန်အားရပြီးတော့အရင်ကဝမ်းတာတယ်
สุตองชินผิดจมรอกรรมของบาปสุตองชินเนี่ยเป็นจมรอกรรมอัตตตาบวชชอบตัวนาเนี่ยถ่ายลุชะได้คําหมายสิกชันตาสุตองชินสุราเนี่ยพระญาติเนี่ยสกาပြောတာไปดิพระญาติเนี่ยไม่ตาหยอดอยู่ได้หาอะแล้วจองสิกชันตาเนี่ยวันตาเนี่ยวันตาจริงๆนะกูสิกธรรมผิดเนี่ยภาษากันเนี่ยပြောตัดออกบ่สุตองชินจอง ဖျားရှင်နဲ့ဘုံတကူလည်းပို့ပြီးတော့ကြည်မြတ်တာတယ်။ဒီမှာလူရဲ့အတ္တတာမှာလည်းပြီးတော့ခွန်အားရှိလာတယ်။တန်ရှင်တော်မိရင်တော်ရဲ့လာပြတယ်တယ်ဒီမှာလူ။သွန်တင်ချင်းကိုလည်းလက်ခံနိုင်တယ်ပေါ့လေ။လက်ခံနိုင်တဲ့အရှင်တဲ့ကိုထိတ်မှရှိတယ်။စုတောင်းချင်းကြောင့်လေဒီမှာလူဒီလိုဖျားเจ้าကြီးနားနေကြောင်လို့ပဲနဲ့ကိုတည်တောက်လေးနဲ့ဖျားเจ้าစုတောင်းချင်းနဲ့ပဲဖျားเจ้าမင်းနေရာရလို့ဆိ
ถ้าไปหลุบาเลยสู่ตองจายอ๋อยากกูยาเนี่ยสู่ได้สิเนี่ยสู่ตองชี้เนี่ยเว้ยจมารุจ้าสามาจิเนี่ยสู่รู้สิสู่ตองชี้เนี่ยหาหน้าเลยกะเลมุ้ยเลยหาอุ้ยเลยเอเลียจิเนี่ยสู่รู้สิมุ้มบ่ยาเอาสู่ตองเดมุ้ยยาเอาตรงนี้ตรงมุ้ยยาเอาสู่ตองเดสู่ตองชี้เนี่ยไปยาเลยเอสตาร์กูจิเนี่ยสู่รู้สิตุสู่ตองชี้อาสาช่องสู่ตองน่ะเนี่ยตุหลูมิ้วเปียเนี่ยหลุดเลยเอาสู่ตองจายอ๋อยบ่ ပြောမယ်ဆိုလို့ရှိရင်အဲ့ဒါကြောင့်စုများများတောင်းလို့ရှိရင်ကျွန်တော်တို့ဖျားရှင်နဲ့များများစကားပြောဖျားရှင်ရဲ့စိတ်တော်လေးထိတွေ့နိုင်တယ်ကျွန်တော်တို့စိတ်ရဲ့အလိုကိုလည်းဖျားရှင်ကဘယ်လိုခေါ်မလဲဖွင့်ပြတယ်တော့ကြောင့်ဖျားရှင်ကကျွန်မအသက်တာမှာဘယ်လိုအသက်ရှင်နေနိုင်လဲဘယ်လိုစိတ်ထားရမလဲဘယ်လိုကြင်ရမလဲဘယ်လိုပြောရမလဲဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးတွေနဲ့တွင်တင်ပေး
ပါတယ်။ဟုတ်။ဆရာတုတ်တန်ကြမှာဆူတောင်းချင်းကြောင့်ဒဲဗစ်အတ္တတည်းကြည့်မဆိုလို့ရှင်ဘုရားရှင်ကကောင်းရှိပေးတယ်။ဆူတောင်းချင်းကြောင့်ဆော်လမွန်အတ္တတည်းကြည့်ဆိုဘုရားရှင်ကပညာပြည့်စုံ။ကုန်လုံးရရှိခြင်းနဲ့ဆူတောင်းချင်းကြောင့်ဘုရားရှင်ရဲ့နှလုံးကိုထိတွေ့သွားတာပေါ့နော်။ဘုရားရှင်စိတ်ကထိတွေ့သွားတယ်။အဲ့ဒါကြောင့်ဆူတောင်းချင်းနဲ့ပေးဒီမှာလို့လူသားမျိုးလူအပ်တယ်ဆိုတဲ့ဟာဒီမှာနေနေပြန်ပြီးတော့ခွန်အားရပြီးတော့ဒီမှာဝန်တာပါတယ်ပြော်ဒီမှာလူနှုတ်ဟာရှာဘယ်လောက်ရည်ကြီးတယ်ဆိုတာပူပြီးတော့ဒီမှာတို့မျိုးသူမျိုးတွေပေါ့လေမျိုးသားတွေကတော့စကားပြောတာနေတယ်ဒီမှာတို့မျိုးသူမျိုးစကားပြောတာများတယ်ဒီမှာဆိုစကားပြောလို့ရှင်လက်ချမ်းချမ်းပဲအခုဒီမှာကိုကြည့်တယ်ဆိုလို့ရှင်မုံမောင်ဘူးဒါပေမဲ့စကားပြောတယ်ဆိုလို့ရှင်တော့မပြောတတ်မဆူတတ်တဲ့အခါမှာအကောင်ပြောလဲအဆူလို့ထင်ရတာပေါ့နော်မပြောမဆိုတတ်တာချိုချိုသားသားလေးမပြောမဆိုတတ်တာကမှသူများစိတ်နာစေတယ်သူများကိုယ်ပိုင်းနေစေတယ်သူများထိတ်စိတ်ကိုထိခိုက်စေတယ်အဲ့တော့ကြောင့်ရှာဘယ်လိုအကြီးကြီးလဲဆိုတော့မလဲရလေတန်ရှင်တော့မိငင်တော့ရှာကိုထိမ့်ဖို့ဒီမှာနှုတ်ခမ်းကိုဘယ်လိုလဲအသုံးပြုဖို့ဆိုတာကြမ်းချက်ကနေဘယ်ဟာနှုတ်ကပေါ့အဲ့ဒါတန်ဖြစ်မဲလို့ဒီမှာအနေနဲ့ဟိုယူဆတယ်အဲ့ဒါကြောင့်မင်းကအစာချောင်းစုတောင်းတဲ့အခါမှာဘုရားထာကြားတယ်အသက်60ပြည့်တဲ့အခါမှာအခုတခါပဲကြားတယ်ကြားပြီးတော့ဒီမှာလိုက်မလျှောက်နိုင်ဘူးဒါပေမဲ့အခုတခါကြားတဲ့ဟာတော့စိတ်နှလုံးထဲမှာပါပြီးတော့ဒီမှာကိုယ်တိုင်ကြစ်ဖို့လျှောက်ဖို့လိုတယ်ဆိုတာကြစ်နဲ့လျှောက်နေဘုရားဒီမှာကိုယ်ကိုညီပါတန်ရှင်တော်မိညင်တော်ဒီမှာမတက်နိုင်တဲ့ဟာနေ့စဉ်ချင်းဆက်တဲ့တန်ရှင်တော်မိညင်တော်ဒါမပြပါတန်ရှင်တော်ဝိညာဉ်တော်ဒီမှာကိုယ်စိတ်ကိုထိမ့်ချုပ်ပါဆိုတော့တန်ရှင်တော်မိညင်တော်ကိုအူကြီးတောင်းတယ်တရှိနှုတ်မိငင်ကိုလက်ခံတယ်လက်ခံတယ်ဆိုပြီးတော့ဒီမှာမကြည့်နိုင်ဘူးကိုရှာကိုလည်းမထိန်နိုင်ဘူးဒီမှာရှာကြောက်လေအများကြီးပေါ့အသက်60ကျော်ပြီ။အော်ရရောဘာတက်60ကျော်တယ်ဘုရားရှင်ရဲ့စကား40လောက်ကြားတယ်ဆိုတော့ဒီမှာတခါပဲကိုတခါပဲကြားတယ်ကြားတယ်အဲ့ဒါမနေရသာချောင်ဆိုတော့ကြားတယ်ဒီမှာလည်းဝမ်းတာပဲဒီတခါလည်းကြားတာကိုဝမ်းတာပဲနောက်ဘုရားရှင်ရဲ့စကားကြားတယ်ဆိုတာနှုတ်ကပတ်တော်နှုတ်ကပတ်တော်ဘုရားရှင်ဘုရားရှင်နှုတ်ကပတ်တော်ဘုရားအတန်တယ်အဲ့တော့ကြောင့်အတန်ကြားတယ်ဆိုဒီနှုတ်ကပတ်တော်တိုင်းကျွန်တော်အသက်ရှင်ရမယ်ဆိုတာကြားတော့ဒီမှာဝမ်းသာပါတယ်တရှိတော်ဝိညာဉ်နဲ့ကျွန်တော်စိတ်ထဲမှာပေါ်ပြလို့ဘုရားရှင်ရဲ့ကုန်တော်ကိုလည်းချီးမွမ်းပါတယ်အဲ့တော့ကြောင့်တုတ်တန်ကျားဆယ်ရှိ20ဆယ်နှစ်ဆယ်လေးဒီမှာကြည့်လို့ဆိုလူဟာလူဒီမိမိနှုတ်ရဲ့ဒီနဲ့ဝမ်းပီတတ်တယ်မိမိနှုတ်ခမ်းရဲ့စီးပွားနဲ့
လုတ်တာနဲ့ဘဝဆောဆာရမှာရပါဘောအဲ့တော့အရင်ကတည်းကယုံကြည်သူဖြစ်ကြတဲ့အဲ့တော့တော့တည်တည်ရတိုင်းတိုင်းမလျှောက်နိုင်ဘူးဒီမှာလုတ်တဲ့ပြောတဲ့ဟာလည်းဆိုသူများစိတ်နာဆက်သူများမျက်ရည်ကျဆက်ဒီမှာစိတ်ထိခိုက်ဆက်စိတ်နာဆက်စိတ်မကောင်းဘူးဖြစ်ဆက်စိတ်ဝေဒနာဖြစ်ဆက်လေအဲ့တော့ဒီမှာရဲ့ဘယ်လိုခလဲမကောင်းတဲ့နှုတ်ပေါ်လေကောင်းတဲ့ဟိုမှာလည်းရှာပေါ့အဲ့ဒါကြောင့်ရှင်ရာကုတ်တုံးအခန်းကြီး3 6ထဲမှာလည်းရှာဟာမီးဖြစ်တယ်တဲ့ရှာဖို့မြူးမြူးနိုင်တယ်ရေလိုလည်းနိုင်တယ်ရှာမီးလိုလည်းနိုင်တယ်မြားလောက်သွားလို့ရှာအကုန်ကုန်သွားတယ်ရေဟာနဲ့တယ်ဆိုတော့အခုကြောက်ရှာကောင်းတယ်အဲ့ဒါကြောင့်ရေနဲ့မီးလိုနိုင်အဲ့ဒါအစိတ်အတောင်လေးဖြစ်တယ်တဲ့အဲ့ဒါကြောင့်ဆရာဟာအသက်ရှင်ခြင်းလည်းဖြစ်တယ်အသက်တည်ခြင်းလည်းဖြစ်တယ်ဒီဆရာနဲ့ပြောခြင်းကြောင့်စိတ်နာပြီတော့လူတွေကနော်စိတ်တက်ကြတယ်လို့မြူးမြူးပေါ့အဲ့ဒါကြောင့်ဆရာကပညာရှိရှိသုံးတတ်လို့ရှင်အနာယောဂါလည်းပြောက်တယ်ချုံမင်းတဲ့စကားဟာသူပြားလို့ပုံဖြစ်ပြီတော့စိတ်ဝိညာဉ်ကိုချုံမင်းစေပြီတော့အယူပါကျမ်းမာစေတယ်တဲ့အဲ့ဒီထီအောင်ဖြစ်ပြတော့ကျမအမိနဲ့ဩရှာတုံးဘူးရှာနှုတ်ခမ်းကိုသူများစိတ်ချတာသူများဝမ်းသာအောင်သူများစိတ်ကြည်နှုတ်အောင်ပြောဖို့ကျမမအများကြီးပြောဖို့ဆိုဖို့ဖျားရှင်ကကျမကိုတုံတင်ထားပါတယ်ဖြင်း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 ဆိုပြောတဲ့ရှာဆိုအတက်ဖြစ်တယ်ကျန်တန်းတဲ့ရှာဆိုသူကိုစိတ်နာစေတယ်အဲ့တော့ကျမတို့ရှာကျမရှာဘူးဒီလိုတော့ဖြင်းဖြင်းတော့ရှာဖြစ်အောင်သူများရဲ့အသက်ဖြစ်အောင်ပြောဆိုတတ်ဖို့ဖျားရှင်ကျမကိုတုံ့တင်ထားပါတယ်အဲ့ဒါကြောင့်ကျမတို့ပြောတတ်မြတ်ရှာဆိုလို့ရှင်စိတ်နှလုံးအကြံစီလို့ဟာလူတို့ရဲ့လူတို့ဟာနစ်ဆိုင်တယ်ဒါပေမဲ့ကျမတို့ရှာနဲ့ပြန်ပြောချက်တာဆိုရင်ထောင်ကဖျားနဲ့ဆိုင်တယ်ဆိုတော့ကျမကြပါတယ်အရာကြောင့်ကျမတို့အနေနဲ့ကျမတို့ပြောတဲ့မြတ်ရှာပြောတဲ့မြတ်စကားဟာဆိုဘုရားရှင်နဲ့ဆိုင်ပါလားနောက်ဆုံးတော့ကလည်းဘုရားရှင်နဲ့ကျမတို့ကတရားဆင်တဲ့ကကျမပြောတဲ့ဟာလေးတွေကျမသူများပုံစိတ်နာဆက်တော့ကျမကမြဲရင်သူများကမြဲရင်ကြဆိုင်ကျမသူများကိုစိတ်မကောင်းအောင်လုပ်ဝေဒနာဖြစ်အောင်လုပ်တယ်တဲ့ဟာလေးတွေကအိုးဒီနေ့ကျောင်းဘုရားရှင်ဒီပါဘူးပြန်ပြီးတော့ဆုံးစစ်ဆေးတော့မှာစဘောဒီပါနေနဲ့အော်ဖျားရှင်ကကျမတို့တာသမီတွေယုံကြည်သူတာသမီတွေကသူများစိတ်မနာအောင်သူများကိုစိတ်မထိခအောင်သူများကိုဝမ်းသာဖို့သူများကိုစိတ်ချမ်းသာဖို့ဒီရှာလေးကိုရှာလေးကငယ်ငယ်လေးတင်းပေါ်ကြီးလဲသူကြီးတဲ့လောက်တက်ငယ်ငယ်လေးနဲ့ပဲသွားရက်တင်နိုင်တယ်ကျမတို့ကိုယ်ပေါ်မှာရှိတဲ့ရှာမြေပဲမဲ့ကျမတို့ကိုယ်လုံးကိုမြေလောက်နဲ့တကူလုံးကိုဒုက္ခပေးနိုင်တယ်ဆိုတာကျမအနေနဲ့ရှာဖို့ထိမ့်သိမ့်ဖို့ဘုရားရှင်ကမနေ့ကကျမကိုခေါ်မလဲပြန်လေတုံးအဲတိထက်ပြောတတ်ဆိုတတ်ဖို့ကျမကိုတုံ့တင်ထားပါတယ်လို့အဲ့တော့ရှာထွက်ဖို့ပါပြီကျမတို့စိတ်ရှိဖို့လိုတယ်စိတ်ထိမ့်ဖို့လည်းကျမစိတ်မရှိဘူးစိတ်တူတယ်စိတ်လည်းမထိမ့်တတ်ဘူးရှိရှိတဲ့ကိုဟာဆိုလို့ရှိရင်တဲ့ခွန်အားကြီးတော့သူထက်ကောင်းတယ်စိတ်ထိန်နိုင်တဲ့သူဟာဆိုလို့ရှိရင်မြို့ကိုတိုက်ယူတဲ့သူထက်ကောင်းတယ်တဲ့အဲ့လောက်တော့ကြီးမားတယ်ဒီမှာတို့စိတ်ဘလောက်တပူကြီးတယ်လဲအဲ့ဒါကြောင့်ဘုရားရှင်ကကျွန်တော်တို့စိတ်ကိုထိန်ဖို့ချိတ်ကိုရှည်ဖို့ကျွန်တော်တို့ကိုဘုရားရှင်ကတုံ့တင်ထားပါတယ်ကျွန်တော်ကိုတုံ့တင်ထားပါတယ်အဲ့တော့စိတ်ထိန်နိုင်မယ်စိတ်ချုပ်တင်နိုင်မယ်ဆိုကျွန်မရှာဖို့လည်းကောင်းကောင်းတုံ့ပြန်နိုင်မှာဖြစ်ပါတယ်မအော်လေတတဲ့ခံချင်ပါလေခိုလိုဘုရားရှင်ကတန်ရှင်တော်ဝိညာဉ်တော်ကတော့ပြောတော့ကျွန်မအတ္တံဘုရားရှင်နဲ့ကောင်းချင်းကိုပဲရှာရတယ်ထွက်ပြောဘုရားရှင်နဲ့မိတ္တတရားဘုရားရှင်နဲ့ကြည်နာဘုရားရှင်နဲ့ဤခံချင်းဘုရားရှင်ကိုပြောတော့တန်ရှင်တန်ရှင်နဲ့ပတ်သက်တော့တန်ရှင်တော်ဝိညာဉ်တော်ကောင်းချင်းဖြစ်ကိုကျွန်မကိုလည်းဆုတောင်းပေးကြပါလို့ကျွန်မအနေနဲ့ကိုယ်ကြီးတောင်းချင်ပါတယ်နောက်ဆုံးအနေနဲ့ဝိညာဉ်နဲ့ကြီးတဲ့ကိုခန္ဓာဟာအတေဖြစ်တယ်လို့ပေါ်တယ်အจิตနဲ့ကြီးတဲ့ယုံကြည်ခြင်း
င်းတဲ့အတေဖြစ်တယ်အဲ့တော့ကျွန်မယုံကြည်ခြင်းနဲ့အစ်စ်နဲ့ကြီးနေတယ်အစ်စ်နဲ့မလိုက်နိုင်တဲ့အခါမှာကျွန်မယုံကြည်ခြင်းနဲ့အတေဖြစ်နေတယ်အဲ့တော့ကျွန်မဝန်ခံတယ်ဒီသူကဝန်ခံတယ်မအတေဖြစ်နေတယ်အဲ့တော့ကျွန်မယုံကြည်ခြင်းနဲ့အစ်စ်နဲ့မကြည့်နိုင်ဘုရားရှင်ရှင်မဆုတောင်းတန်ရှင်တော်ဝိညာဉ်တော်ဖပြအပန်းကဒီမှာနှုတ်ကပတ်တော်အပန်းကကျွန်မတို့အချင်းနဲ့လိုက်ရှောက်မှန်တည်းကအတန်ကနေရကျွန်မတို့ခေါ်နေတာအတန်ကစကားပြောနေတယ်ဆိုတာကျွန်မတက်တာမနေ့ကမနေ့ကကျွန်မဘုရားရှင်တန်ရှင်တော်ဝိညာဉ်တော်ဖပြတယ်ဆိုတာကျွန်မနေ့တက်ခံတက်တဲ့ခံချင်ပါတယ်အရောက်ရှိတိုင်းဘုရားရှင်ပေါ်ကြည့်ပေးပါစေအပြင်မြေကျွန်မအနည်းငယ်တနှုတ်ဆော်ချင်းခံရတော့ကျွန်မနည်းငယ်လေးခဏလေးတက်တက်ခံချင်ပါတယ်လို့အာကျွန်မတို့ကျွန်မအုံဆုံးဘုရားရှင်ရဲ့နာမတော်တာယူပုံကြီးပါစေအာမင်အဲကျွန်မတို့ခုနဟိုအမအာရှန်ရှန်လို့ပြောတယ်လို့ပေါ့ကျွန်မတို့ဒီတောက်ကြံရဆုတောင်းခွင့်ရအတွက်ကျွန်မတို့အယောက်16ယောက်ပေါ့နော်ပါဝင်တယ်အဲ့ဒီအချိန်မှာအထူးသဖြင့်အမိကြီးဟောပေါ့နော်ပြတ်တယ်အမိပေါ့ထွေးပြင်းလို့လဲသူအသက်85 84ဖြစ်ပေမဲ့သူမနစ်တနားရအထစ်သူဆုတောင်းတဲ့အထဲမှာပါဝင်ပြီမှာညံ့ညီပြီးဆုံးနိုင်အောင်ပါဝင်တယ်အဲ့ဒီအတွက်လေကျွန်မအရာကိုချီးမွမ်းနေသူဆိုရင်လေကျွန်မတို့အသက်နဲ့ဆွတအားပွားရတာပြီမဲ့ကျွန်မတို့လူပဲသူတောင်းတောင်းပြီးပြီမှာဆုတောင်းနိုင်တယ်ကာလျက်ခုံတဲ့ဆုတောင်းနိုင်တယ်ဆိုတဲ့အရာလေးပေါ့နော်အဲ့ဒါလေးကိုလေကျွန်မဒီမှာရှိတဲ့ဒါတင်မင်းတယောက်စီတိုင်းကိုလည်းပြန်ပြမဝင်ခါချင်ပါတယ်လို့နောက်ပြမကျွန်မအဲ့ဒီဆုတောင်းတဲ့အထဲမှာအာဆုတောင်းကျွန်မတို့အယောက်စီတိုင်းဆုတောင်းကြပါတယ်ကျွန်မလည်းဆုတောင်းခဲ့တယ်ဒါပေမဲ့မနေ့ကဆုတောင်းတဲ့အထဲမှာဒေဒီဘက်ကနေတင်ပြီးသွားတဲ့ဒီတပ္ပနီကပေါ့နော်ဒီတဲတော်ဆုတောင်းခြင်းပေါ့နော်အဲ့ဒီဟာကိုကျွန်မသူအရင်တော့တို့လဲပူပူချတယ်ဒါပေမဲ့လက်တွေ့အားဖြင့်မပါဝင်သေးတဲ့အခါမှာကျွန်မအဲ့ဒီဟာကိုဘယ်လိုလဲဆိုပြီးမှကျွန်မစိတ်ထဲမှာအမြဲတမ်းဆာငတ်တယ်ဒါပေမဲ့ဖခင်ရဲ့အလိုတော်အတိုင်းဖခင်သခင်ကောင်းမြတ်တဲ့အကြောင်းပဲနေ့ကဒေဒီပါကနေကျွန်မတို့ဒီမနေ့ကနေညနေအာ12နာရီလောက်အထိတူအဲ့ဒီဆုတောင်းနေအဖြစ်ကျွန်မတို့ကိုဦးဆောင်သွားတယ်အဲ့တော့အရာကိုကျွန်မစိတ်ထဲမှာအာအရာပဲဝက်လက်ဝက်မြောက်တယ်ကျွန်တော်တို့တခါတည်းဆုတောင်းမတက်လို့မရတဲ့အရာတွေမြောက်များစွာရှိတယ်ဒါပေမဲ့အဲ့ဒီအထဲမှာမနေ့ကတင်ပွားသွားတယ်လို့ပဲတဲတော်ဆုတောင်းနေအဖြစ်ဆုတောင်းသွားမယ်ဆိုရင်ကျွန်မတို့အသက်တာမှာပဲလောက်ပူပြီးမှဒူးတက်မလဲဆိုမှကျွန်မမနေ့ကအရာခံစားရတယ်အရာလက်ဝက်မြောက်တယ်တခါတည်းဆုတောင်းဖို့ရမတည်တဲ့အချိန်မြောက်များစွာရှိတယ်ဒါပေမဲ့မင်းရတင်ပြသားတို့ပေါ့နော်ကျမတို့ပထမအဆုံးဘုရားသခင်ရဲ့နာမတော်တွေကိုတစ်ခုစီတိုင်းကျမတို့ချီးမွမ်းသွားတယ်ဥပမာအင်မနွန်လဘုရားကျမတို့နဲ့အတူပါရှိတဲ့အင်မနွန်ဘုရားအနာရောဂါငြိမ်းချတဲ့ဂျေဟောဝါရဖာဘုရားအောင်မြင်ခြင်းကိုပေးတဲ့ဂျေဟောဝါနိစီဘုရားဆုပြီးမှကျမတို့ချီးမွမ်းလိုက်တယ်အဲ့ဒါပြီးမှကျမတို့မီးရှို့ရာယေရှုပြီးမှမီးရှို့ရာယေရှုရာခရစ်တော်ရဲ့ပြီးစီးသွားတဲ့လက်ဝါးကားတိုင်းမှာပြီးစီးသွားတဲ့အရာကိုပုံဆောင်ခြင်းဖြစ်တဲ့အဲ့ဒီဟာကိုသူပြောတဲ့အခါမှာခရစ်တော်ကနေအဲ့ဒီပြီးစီးတဲ့အပေါ်မှာကျွန်တော်တို့ဆုတောင်းကြီးစွာတော်ချီးမွမ်းဖို့ရန်အတွက်ကအဲ့ဒီအထက်မှာအများအကြီးတော်ရှင်းပြတော့တယ်ကျွန်မဒီမှာလည်းအကုန်ရေးထားတယ်အဲ့ဒီအထက်မှာကျွန်မအရင်တော့ဆိုရင်ဘာချီးမွမ်းတတ်လဲဆိုအိုးခရစ်တော်ရဲ့အသွေးတကူတော်အဖြစ်အပြင်ရနေကြီးချွတော့ကြောင့်နာမတော်ကိုချီးမွမ်းတယ်အဲ့တခုပဲကျွန်မအမြဲတမ်းချီးမွမ်းတယ်ဒါပေမဲ့ဒေဒီပါကမနီယာဒီဂျုံမီချူရဆုတောင်းလေးကိုတင်ပြလိုက်တဲ့ခါမှာအချက်များစွာရှိတယ်အဲ့ဒီအထဲမှာကျွန်မတို့ဆွတဲ့အဲ့ဒီအထဲမှာကျွန်မတို့အသွေးတော်ကြောင့်ကျွန်မတို့အပြစ်တွေကိုစီချောပေးပါဖျောက်မှတ်ခြင်းအရာဖြစ်တယ်နောက်ပြီးမှသူ့ရဲ့ဘုံတော်ဘုံသူဟာသူ့ရဲ့ဘုံဒီအကုန်လုံးကိုပြောမယ်ဆိုရင်ညမျက်စိထက်ပြန်ယုံမြင်ကြည့်ပါလက်ဝါးကားတာမှာသူလက်ဝါးကားတာမှာခံခဲ့တဲ့အမှာသူ့တကူလုံးမှာဘာမှမရှိဘူးလက်ဝါးလက်ဝါးကားတာမှာသူခံခဲ့တဲ့တိုင်ရာတိုင်ချက်တင်နဲ့တည့်ရဲ့သူ့ရဲ့ဘုံတကူအလုံးစုံကိုသူအကုန်လုံးအဲ့ဒီလက်ဝါးကားတိုင်းမှာသူအကုန်လုံးပေါ်တယ်
ပြောမယ်ဆိုတော့ရှက်ဆရာကြီးနဲ့သူကလက်ဝါးကားလိုက်မှာဒါပေမဲ့ဒီအရာဟာကျမတို့ရဲ့ဘုံတော်ထင်ရှားဖို့ဘုံတော်ကိုခံစားဖို့ဖြစ်တယ်ဆိုတဲ့အရာနောက်ပြမှာအတ္တတအတွက်တန်ရှင်းစီဖို့ဝိညာဉ်တော်နဲ့ပြီးဝါဖို့တန်ရာတန်ချက်အဖြစ်အနာရောဂါငင်းစီဖို့အများကြီးပဲကျမမပြောတော့ဘူးအဲ့ဒီအရာတွေဆုတောင်းတက်လာအောင်မနေ့ကတည်းတည်းနဲ့ပါကနေပြီးမှတစ်စစ်အဲ့လိုလုပ်တဲ့အခါမှာကျမအေးဆုတောင်းနေကိုမနေ့ကအတ္တကိုအတ္တစစ်ဆက်ကိုရရှိသွားတဲ့အကြောင်းပေါ့เนาะကျမဒီကနေပြမဟိုတက်တေခံချင်းနေကျင်ကျမတို့ပူပွားရှင်ဆက်ကနေကျင်ချင်းအမင်္ဂလာအကုန်လုံးကိုလည်းလက်ဝါးကားတိုင်းအသွေးတော်အဖြစ်အနိုင်စီကြောပြီဖြစ်ကြအဲ့ဒီအရာကိုလည်းသူကပြောသွားတယ်အဲ့ဒီဟာလေးကိုလည်းချီးမွမ်းဖို့ဖြစ်တယ်အဲ့ဒီအရာလေးကိုပြောတဲ့အခါမှာကျမမနည်းအလျာတကယ်အရန်လေးလွတ်မြောက်ချင်းအခွင့်ကိုရတယ်အရန်လေးဝတ်တော့ချင်းအရာကိုအဲ့ဒီကနေဆက်ပြီးမှဤတို့ရောက်သွားတယ်အင်းတို့မှလည်းပဲကျမတို့ဒီဟိုအများကြီးရှိတယ်အဲ့ဒီဒီအင်းတို့အဲ့လိုပေါ့နော်အတန့်ရှင်းဆုံးဌာနဆိုပြီးမှအများရှိတယ်အဲ့ဒီမှာလည်းပဲဆက်လက်ပြီးမှဆုတောင်းမျိုးကိုတင်ပြလိုက်တယ်ကျမအတူချုံးတယ်ပေါ့နော်အချိန်ကိုရှိတော့လို့အဲ့လိုပဲဖြစ်သွားတဲ့အခါမှာကျမအတွက်အရာကိုပဲခွန်အားရတဲ့အကြောင်းပေါ့နော်ဖရာသခင်ကနေကျမတို့ဒီဒီအသင်းတော်ကြီးကိုဟိုကောင်းကြီးမြတ်များဆုပေးရဆိုတဲ့အရာကိုလည်းကျမခံစားရတာပေါ့နော်တန်ဒီအတင်းတော်ဟာတန်ရှင်းတော်ဝိညာဉ်တော်ဘုရားကိုလက်ခံတဲ့အတင်းတော်ဖြစ်တယ်။တန်ရှင်းတော်ဝိညာဉ်တော်ဘုရားဟာလည်းကျမမသိခဲ့ဘူး။အရှင်တော်ကမသိခဲ့ဘူး။ဒီ2008ဒီဆရာလျာလျန်နာမှာပဲကျမအဲ့ဒီကနေစပြီးမှတန်ရှင်းတော်ဝိညာဉ်တော်ကိုလက်ခံတဲ့သူဖြစ်တယ်။တန်ရှင်းတော်ဝိညာဉ်တော်ဘုရားဟာကျမတို့ညစ်စင်နဲ့အမြတ်အစ်စ်ကနိုင်နိုင်တိုင်းတိုင်ပင်ဖက်တိုင်ပင်ဖို့နဲ့ကျမတို့ဥဟောပါလေပြုတ်သွားဖို့ရဖြစ်တယ်ဆိုတဲ့အရာကိုလည်းကျမတစ်သေးခံခြင်းနဲ့ယုံကြည်ချို့ဆိုရင်တော့သူတရားဟောတော့မယ်ဆိုရင်တော့လက်တရှိတော်ဝင်ရင်တော့အခုသွားကြရအောင်တရားဟောတော့မယ်ဆိုပြီးမှသူဖိတ်ခေါ်တယ်အဲ့တလူပဲကျမတို့အသက်တာမှာလည်းပဲတရှိတော်ဝင်ရင်တော့ဖရားနဲ့အနေတိုင်းတိုင်းပြီးဖက်တိုင်းပြီးပေါ်အဖြစ်အတုံးပြုတ်ဖို့လို့တဲ့အကြောင်းကိုလည်းကျမတက်တည်ခံခြင်းပါလေအခုရှင်ဖရားရဲ့ကြီးစိုးတော်ကြောင့်တည်တည်ပါဆိုရင်တော့အခုဆရာတွေပေါင်းမြတ်များစွာသူရရှိထားတဲ့သူ့ရဲ့နှုတ်ကပတ်တော်ကိုကျမတို့ကိုပြန်လဲဝေငှတဲ့အခါမှာကျမသူများအတွက်တော့မသိဘူးကျမအတွက်ဆိုရင်နေ့ဒီ Sunday School မှမိမာတော်မှတအားကြောက်တယ်အဲ့လွတ်တော်မှတော်မှကျမအဲ့လိုပဲခံစားတယ်ကျမဒီမနေ့တဲတဲနှုတ်နဲ့ကျမပြောလိုက်တယ်တကယ်ပဲခံစားရတယ်သူစီရနေတစ်စစ်အများကြီးကျမအတ္တတာမှာအများကြီးခံစားရတယ်ဒီစုတော်လေးဆိုရင်လည်းကျမအတွက်အရန်တစ်ခါတစ်ခါတော့ကပ်နမ်တော့ဘယ်လိုဖြစ်မလဲမသိဘူးကျမလေဒီအသွေးတော်ကြောင့်ရရှိထားတဲ့အရာတွေမချီးမွမ်းခဲ့ဘူးတော့ကျမမနေ့ကပဲကျမပထမဦးဆုံးချီးမွမ်းတာဖြစ်တယ်တကယ်လို့သိချင်တယ်ဆိုရင်တဲတဲပါမှာအများကြီးအချက်ရှိတယ်ကျမစီမံတဲ့အချက်များရှိပါတယ်ယုံလို့ရတယ်ကျမကိုးထားပါပဲလို့တကယ်ပဲဆုတောင်းနေမှတတ်ခဲ့လို့ကျမတို့မြောက်များဆိုရှုံရှုံခဲ့တဲ့အရာတွေရှိတယ်နော်ကျမတကယ်ကျမအတ္တမှာခံစားလို့အဲ့ဒါကျမဒီနေ့ဒီမှာရှိတဲ့အရောက်တိုင်းကိုပြန်ပွေငှတာဖြစ်တယ်ကျမတခါမှအသွေးတော်ကိုမချီးမွမ်းခဲ့ဘူးအဲ့ဒါကိုမသိခဲ့ဘူးယုံကြည်ဆွေယုံကြည်ဆွေဒီတပါပေါ်မှာအကြီးမဆုံးတော့အတင်းတော်ဖြစ်ပြမမင်ဘာအများဆုံးအတင်းတော်ပဲသူဆုတောင်းသူဆုတောင်းခဲ့သူဆွေတနေ့9နာရီဆုတောင်းတယ်နော်ဒီလိုဆုတောင်းလို့ဖြစ်မှာပဲโอ้จม่ามันเนี่ยสวยเนาะโอ้ตะเกเวจม่าไอ้นี่สุตองนี่แหละจม่าเนี่ยงูผิดไล่เลยดิอะหยานี่ดิพญาเนี่ยเน้ๆอะหยานี่ยัดพวกอะยังแค่เนาะจม่ามันติดแค่พวกจม่าพังแน่น่ะอะแต่22นิดจม่าอะคู่50นี่บ่ရှိดิมันติดแค่พวกมันเนี่ยมาเป็นเปลี่ยนติเลยโอ้เว้ยเนี่ยเนาะพญาไอ้มันตันบ้องเม็ดเนี่ยพญาผิดจม่ารู้อะตีนเนาะอะคู่หลบช้านี่เนาะหลบช้านี่แหละจม่าถ้าขันษายะเลยတရားစီတိုင်းနဲ့ခံစားနေလို့ထင်တယ်။နောက်တစ်ခါဒီလိုမျိုးအတင်းတော်ဆုတောင်းခြင်းရှိခဲ့ရင်လာကြပါလို့လုံးဝအချင်းလေးမှမဖြစ်ဘူးလို့အမြင့်အမြင့်အမြင့်နဲ့ကျမဆွေအမြင့်အမြင့်နဲ့ပဲကျမပြန်လာခဲ့ရတယ်မင်းရဆွေလေအရှင်လေးဝထမင်းလက်မဆောင်ဟာကာလက်ခုန်တဲ့အရှင်ပြောတယ်ဒီထဲမဆောင်ငယ်ကဖြစ်ခုန်တဲ့လက်မဖြစ်နိုင်ဒီထက်ကဘဝမပြတ်မင်းလက်လက်မပြတ်နိုင်ဘူးเนาะဒီထက်ဒီထက်ဒီထက်ဆာငါမဒီထက်ဝမ်းမြောက်မှာပဲဖြစ်တယ်เนาะကျမအရှင်တို့ကညကျမဆိုအာစီလီမင်းကလည်းဒီလိုမလုပ်ရဲဘူးလုံးဝမလုပ်ရဲဘူးစုခဲမတောင်းတက်ဘူးเนาะ
ဒါပေမဲ့ဝိညာဉ်တော်ဖရာရဲ့ကိုယ်ကြီးမဆချံပင်တနည်းပြီးတနည်းကျွန်မရဲ့အတ္တကိုစီးကြောတယ်စီးကြောတယ်စီးကြောစီးကြောစီးကြောမနေ့ရက်ရှင်တော့ကျွန်မရဲ့ရဝမြတ်တကယ်အတန်ဖို့ကျွန်မရဲ့အတ္တမှာတန်ဖို့မဖြစ်နိုင်တဲ့အရှက်ကိုရရှိပါတယ်ဆိုတဲ့အရာလေးကိုကျွန်မအနည်းငယ်နဲ့ချီးမွမ်းချင်ပါတယ်အရောက်တိုင်းဖရာရှင်ကောင်းကြီးပေးပါစေအာမင်